အားလုံးပဲမင်္ဂလာပါအင်းမြင့် education မှာဒီနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း2ရဲ့ lesson-14 ပဲဖြစ်ပါတယ်ဆိုတော့ပု္ပ္ပာနံပါတ်1ရဲ့လက်ကျန်ပု္ပ္ပာဖြစ်တဲ့နံပါတ်စာလုံးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်စာလုံး root 2 power -5 by root 2 power 4 equal root 2 power 2k plus 1လို့ပေးထားပါတယ်အခြေတူရင်းစားရင်ထညွှန်းချင်းနှုတ်ပါမယ်ထညွှန်းချင်းနှုတ်လို့ရရှိလာသောတန်ဖိုးသည် root 2 power -9 ပဲဖြစ်ပါတယ် equal root 2 power 2k plus 1ပဲဖြစ်ပါတယ်အခြေတူရင်ထညွှန်းညီပါတယ် -9 equal 2k plus 1ပဲဖြစ်ပါတယ်plus 1ညီမျှခြင်းတစ်ဘက်ကိုရောက်ရင် -1 မှာ 2k equal -10 ပဲဖြစ်ပါတယ်လိုချင်တာဒီ k တန်ဖိုးပါ2ဒီမြောက်ချင်းမှာညီမျှခြင်းတစ်ဘက်ကိုရောက်ရင်စားပေးရမှာပဲဖြစ်ပါတယ်ရရှိလာတော့ k တန်ဖိုးကိုပြောပါဆိုရင် -5 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ